ျွန်တော်ခုဒီဗီဒီယိုလေးမှာလေယင်ခွန်းမှာပြောတဲ့ကိုရီးယားစကားပြောတွေကိုမျှပေးမှဖြစ်ပါတယ်။မစ်ဆွေတို့စိတ်ဝင်စားမယ်လို့မျှော်လင့်ပါတယ်။ရှီဂျက်အားလုံးမင်္ဂလာပါခင်ဗျာ Study English and Korean Language Channel ကနေကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခမ်းမြင့်ပါခင်ဗျာကျွန်တော်တို့မြန်မာနိုင်ငံသားတွေကိုရီးယားနိုင်ငံကိုအကြောင်းမျိုးမျိုးနဲ့သွားလာနေကြပါတယ်အခုချိန်ကနွေရာသီကြောင်းပိတ်တဲ့ကာလဖြစ်တာမို့ကျွန်တော်တို့ကိုရီးယားနိုင်ငံမှာလွတ်လွတ်နေတဲ့မြန်မာနိုင်ငံသားတွေမြန်မာပြည်ကိုအလဲခဏပြန်နေကြပါတယ်အဲ့ဒီလိုပြန်တဲ့အခါမှာလေသိပ်ထဲမှာပြောတဲ့ကိုရီးယားစကားပြောတွေလေ့လာထားခြင်းအပြင်မိတ်ဆွေတို့အတွက်ပုံမှန်အဆင်ပြေလွယ်ကူမယ်လို့မျှော်လင့်ပါတယ်သင်္ကန်းသားလေးမစမီ like တွေ share တွေ subscribe တွေနဲ့အားပေးလိုက်ကြပါဦးပထမဆုံးစကားပြောရတော့ကျွန်တော်တို့လေဆိပ်ထဲကိုရောက်တဲ့အခါမှာ check in counter ကိုရှားပါမယ် check in order is ရော check in counter ဘယ်မှာရှိလဲ check in order is ရော check in counter ဘယ်မှာရှိလဲဥပမာကိုကကိုရီးယားလေကြောင်းလိုင်းကိုရှားနေရဆိုရင် Daehan Hangong check in order is ရောကိုရီးယားလေကြောင်းလိုင်း check in ဘယ်မှာရှိတယ်လဲDaehan Hangong check-in and order is yo. Korea လေကြောင်းလိုင်း check-in ဘယ်မှာရှိလဲ?ကျွန်တော်တို့ check-in counter မှာကိုလိုချင်တဲ့ထိုင်ခုံနေရာကိုတောင်းနိုင်ပါတယ်။ဥပမာကိုကဗီဒီယိုမောက်ပေးကထိုင်ခုံလိုချင်တယ်ဆိုရင်ချမွန်းယော့ဂျာရီ is yo. ဗီဒီယိုမောက်ပေးကထိုင်ခုံရှိလား?ချမွန်းယော့ဂျာရီ is yo. ဗီဒီယိုမောက်ပေးကထိုင်ခုံရှိလား?ကိုကအင်တာနက်ပါလေခဏခဏသွားကြည့်နေဆိုရင်လမ်းမကြီးပေးကထိုင်ခုံယူနိုင်ပါတယ်ဖုံးလို့ယော့ဂျာရီ is ရောအပြင်ဘက်ကထိုင်ခုံရှိလားဖုံးလို့ယော့ဂျာရီ is ရောအပြင်ဘက်ကထိုင်ခုံရှိလားကိုရဲ့ခီးဆောင်အိတ်ကိုချက်ကြည့်နေဆိုရင်ဂျင်ဘူရှိကိုရှိဖို့ရောခီးဆောင်အိတ်ချက်ကြည့်နေဂျင်ဘူချီကိုရှိဖို့ရောခီးဆောင်အိတ်ချက်ကြည့်နေကျွန်တော်တို့လေကြောင်းလိုင်းဝန်ထမ်းကဘော်တင်ဘက်အဆင့်သစ်ဖြစ်ပြီဆိုရင်ထပ်ဆုံဂွမ်ယောဂီစမီတာဘော်တင်ဘက်စတီမာပါထပ်ဆုံဂွမ်ယောဂီစမီတာဘော်တင်ဘက်စတီမာပါကျွန်တော်တို့လေစိတ်ထဲမှာဘော်တင်ဂိတ်ရှာလို့မတွေ့ဘူးဆိုရင်လေစိတ်ထဲကဝန်ထမ်းကိုဘော်တင်ဂိတ်ဘယ်မှာလဲမေးနိုင်ပါတယ်ထပ်ဆုံဂူအော်ဒီစေရောဘော်တင်ဂိတ်ဘယ်မှာရှိလဲထပ်ဆုံဂူအော်ဒီစေရောဘော်တင်ဂိတ်ဘယ်မှာရှိလဲကျွန်တော်တို့လေဆိပ်ထဲမှာငွေလဲတဲ့ကောင်တာကိုရှာခြင်းရင်ဟွန်ဂျွန်အော်ဒီယေဆိုဟေယောငွေပင်မှာလဲလို့ရတယ်ဟွန်ဂျွန်အော်ဒီယေဆိုဟေယောငွေပင်မှာလဲလို့ရလေကျွန်တော်တို့လေဆိပ်ထဲမှာပြည်စစ်တစ်ခုပျောက်သွားတယ်ဆိုရင် loss of phone center ကိုရှာပြီးတော့အကူအညီတောင်းနိုင်ပါတယ်ဘွန်ရှင်မွန်းစင်တာအော်ဒီယေဆေယော loss of phone center ဘယ်မှာရှိပါသလဲဘွန်ရှင်မွန်းစင်တာအော်ဒီယေဆေယောလော့ဆာဖောင်းစင်တာဘယ်မှာရှိပါသလဲတက္ကစီအော်ဒီယေဆိုထာယောတက္ကစီဘယ်မှာစီးလို့ရလဲတက္ကစီအော်ဒီယေဆိုထာယောတက္ကစီဘယ်မှာစီးလို့ရလဲကျွန်တော်တို့လေဆိပ်ကနေကိုသွားကြတဲ့နေရာကိုဘတ်စကားစီးပြီးသွားတဲ့နေရာမှာသူ့နေတဲ့သူဘတ်စကားကတက်တက်ရှိပါတယ်။ဥမာကိုကဆိုးကိုသွားကြတယ်ဆိုရင်ဆိုးကာနင်ဘတ်စစ်ဣစေယောဆိုးကိုသွားတဲ့ဘတ်စကားရှိပါသလား။ဆိုးကာနင်ဘတ်စစ်ဣစေယောဆိုးကိုသွားတဲ့ဘတ်စကားရှိပါသလား။ကိုကယထာဘတ်စီးပြီးသွားကြတယ်ဆိုရင်ဂျီယာချိုလျော့အော်ဒီဣစေယောမြေရထာပူတာဘယ်မှာရှိလဲ။ဂျီယာချိုလျော့အော်ဒီဣစေယောမြေရထာပူတာဘယ်မှာရှိလဲ။ဒီဗီဒီယိုမှာမျှဝေပေးခြင်းနဲ့လင်ယင်ကွန်းမှာပြောတဲ့ကိုရီးယားစကားပြောတွေကတော့ဒါတော့ပါပဲဒီဗီဒီယိုကမိတ်ဆွေအတွက်အကျိုးရှိတယ်ဆိုရင်မိတ်ဆွေရဲ့တင်ငယ်ချင်းကို share ပေးခြင်းဖြင့်ကူညီပါလို့တောင်းဆိုပါရစေလေစိတ်ထဲမှာပြောတဲ့ကိုရီးယားစကားပြောတွေကိုလေ့လာထားခြင်းအပြင်မိတ်ဆွေရဲ့ခေတ်သွားတဲ့ခါမှာပို့ပြီးတော့အဆင်ပြေပါသေးလို့ဆန္ဒပြုလိုက်ပါရစေဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင်လက်မှတ်ပုံလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့မိတ်ဆွေရဲ့ကိုရီးယားမှာခေတ်သွားတဲ့အတွေ့အကြုံကိုဒီ comment မှာပါဝင်ဆွေးနွေးပြီးတော့မျှဝေပေးထားဖို့တောင်းဆိုပါရစေကျွန်တော်ရဲ့ channel ကနေမိတ်ဆွေတွေအကျိုးရှိတဲ့ကိုရီးယားစကားပြောသင်ခန်းစာတွေကိုအပတ်စဉ်တစ်ပတ်ကိုတစ်ပုဒ်အများအားမျှဝေပေးနေဖြစ်လို့မိတ်ဆွေရဲ့ကိုရီးယားစကားပြောတိုးတက်ခြင်း subscribe ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ဘေးကခေါင်းလောက်ပုံလေးကိုနှိပ်ထားပေးကြပါ gram down ရှိကနေပွားရောအညာ